ဒီဘလော်လေးကတော့ကျွန်တော်ရဲ့မိတ်ဆွေတွေအတွက်ကြည်နူးပီတိဖြစ်စေရာဘလော်လေးပဲဖြစ်ပါလိမ့်ဗျဒီနေ့ကကျွန်တော်တူလေးရဲ့မွေးနေ့ပေါ့နော်ကျွန်တော်တူလေးရဲ့မွေးနေ့မှာအချားပျော်စရာရှင်စရာတွေမလုပ်ဘဲနဲ့ဘိုးဘွားရိတ်သားတို့သွားပြီးတော့တက်ကြီးရွယ်ဟိုအဖိုးအဖွားတွေကိုအဟာရဒါနကုသိုလ်နဲ့ကျွန်တော်တို့တက်နိုင်သလောက်ငွေသားလေးတွေကိုသွားရောက်ကုသိုလ်ပြုလှူဒန်းခဲ့ပါတယ်ဒီဗီဒီယိုလေးကကြည့်ရှုသူတွေမူရိတာပွားနိုင်ကြသေးဖို့အတွက်ရည်ရွယ်ပါတယ်ဗျဟယ်လိုအားလုံးပဲမင်္ဂလာပါကျွန်တော်ဦးရွှေမူပါဗျဒီနေ့ကျွန်တော်တို့မြင်းကြံဘိုးဘွားရိတ်တာကိုပြန်လည်ရောက်ရှိခဲ့ပြန်ပါပြီဟိုတစ်ခေါက်ကကျွန်တော်မြင်းကြံဘိုးဘွားရိတ်တာတွေအားဖျားတွေကိုကျွန်တော်ဗီဒီယိုလေးမှတ်တမ်းတင်ပြီးတော့တင်ဆက်ပေးထားပူပါတယ်ဗျတိုက်ဖျားတွေဝိဇ္ဇာဖျားတွေပေါ့နော်ဒီနေ့မှာတော့ကျွန်တော်တို့ကဘိုးဘွားရိတ်တာတွေကိုလာပြီးတော့ကျွန်တော်တူလေးရဲ့မွေးနေ့အလူအဖြစ်ဘိုးဘွားတွေကိုအဟာရဒါနကုသိုလ်ပြုရင်းနဲ့ကျွန်တော်တို့တက်နိုင်တဲ့အလူငွေလေးတွေကိုအဖိုးဘွားတွေကိုလှူရင်းဆိုပြီးတော့လာကြတာပဲဖြစ်ပါတယ်ရင်ကျန်ဘိုးဘွားရိတ်တာမှာတော့ဘိုးဘွားတွေအများကြီးမရှိဘူးလို့သိရတယ်ပေါ့နော်ကျွန်တော်သိရသလောက်12ယောက်ထင်တယ်ဗျအဲ့လောက်ပဲရှိတယ်ဗျရိတ်တာမှာဘိုးဘွားတွေကိုစောင့်ရှောက်ပေးသူတွေနဲ့ဆိုရင်စုစုပေါင်းမှာ20လောက်ပဲရှိပါမယ်ဗျဒီဗီဒီယိုလေးကိုကျွန်တော်တင်ပြရတဲ့ရည်ရချက်ကတော့ဘိုးဘွားရိတ်တာတွေကိုလည်းလာရောက်လှူဒန်းလို့ရပြီးတော့အခုလိုအဟာရဒါနတနက်စာဆိုလို့ရှိရင်ဘိုးဘွားတွေလည်းအရင်မများတဲ့အတွက်ဘတ်ဂျက်နည်းနည်းနဲ့တင်အလူကိုအထားမြောက်စီမှာပဲဖြစ်ပါတယ်ဗျအဲအကြောင်းမလို့ဒီဗီဒီယိုလေးကိုကျွန်တော်အဓိကတင်ပြရတာပါခြေရန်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 ဘုရားရှင်ရန်ကရံကရတိကေနံသင်္ကြန်မြောသမဇ္ဇိနိကေယံမိယေနာအခုကတော့ရိတ်တာမှာရှိတဲ့သွားနိုင်လာနိုင်တဲ့ဘိုးဘွားတွေကအလူရှင်မိသားစုအတွက်ဖျားဝေပြုဆူတောင်းပြီးအမြဝေပေးနေတာပဲဖြစ်ပါတယ်ဘုရားဘုရားခုဒါထမင်းစားတဲ့နေရာပေါ့နော်ထမင်းစားတဲ့နေရာပြင်ဆင်ထားတာကတော့ဘိုးဘွားတွေအတွက်မဟုတ်ပါဘူးဗျဘိုးဘွားတွေကအချို့ကလည်းလာနိုင်တယ်အချို့ကကျတော့မထားနိုင်ဘူးပေါ့နော်မထားနိုင်တဲ့ဘိုးဘွားတွေမျက်စိမုံတဲ့ဘိုးဘွားတွေရှိတယ်ဗျအဲ့ဒီဘိုးဘွားတွေအတွက်ကျတော့လာစားဖို့အဆင်မပြေတဲ့အတွက်သူတို့ရဲ့အိတ်တဲ့နေရာထီကိုထမင်းနဲ့ဟင်းတွေကိုသွားပို့ပေးရပါတယ်အခုပြင်ဆင်ထားတာတော့ဧည့်သည်တွေအတွက်နဲ့နောက်ပိုင်းဒီဒီမှာမွေးနေ့ပွဲတွေလာကျင်းပါတယ်အလှူတွေမင်္ဂလာဆောင်တွေလာကျင်းပါတယ်ဆိုလို့ရှိရင်အိတ်ခံတဲ့နေရာတွေပဲဖြစ်ပါလိမ့်ဗျအင်းတွေကိုလည်းရိတ်တာမှာကုညီစောင့်ရှောက်ပေးကြတဲ့အဖွဲတွေကနေပြီးတော့သူတို့ဘာသာပြင်ဆင်ချက်ပြုတ်ကြရပဲဖြစ်ပါတယ်ကျွန်တော်တို့ကဘာနဲ့ကျွေးမှလဲဆိုတော့ချက်သားနဲ့ကျွေးမှာပေါ့နော်ချက်သားနဲ့ကျွေးမယ်ဆိုလို့ရှိရင်ကျန်တဲ့အရန်ဟင်းတွေကိုလည်းသူတို့ဘာသာဖိုးဖိုးရရချက်ပြုတ်ကြပါတယ်အခုဒီမှာဆိုရင်တော့ချက်သားဟင်းရယ်ကလပ်ဘဲနဲ့ရယ်ရင်းမြင့်တင်ငပီးချက်ချမောင်ရွယ်ဟင်းအတိုးမြုပ်တို့ကိုတွေ့ရတာပဲဖြစ်ပါတယ်ကျွန်တော်လည်းအဲ့မှာပဲစားခဲ့ရဆိုတော့အရန်စားကောင်းပါလိမ့်ဗျအခုဆိုရင်တော့ကျွန်တော်တို့ဘိုးဘွားတွေရဲ့အခန်းထဲကိုအမင်းနဲ့ဟင်းတွေကိုလိုက်ပို့ကြပါတယ်အချို့ဘိုးဘွားတွေလည်းရေချိုးမိုးချိုးနေကြတာဆိုတော့ဒီနားမှာမရှိကြဘူးပေါ့နော်သူကလည်းအေးတဲ့နေရာလေးမှာသွားနေနေကြတာဗျအဆောင်ကတော့အမျိုးသားဆောင်နဲ့အမျိုးသမီးဆောင်ဆိုပြီးနှစ်ဆောင်ခွဲထားဗျမြောက်သေးလားဟုတ်ဟုတ်ဟာဟာဟုတ်ကျေးဇူးပါဗျဦးရင်မူဘလော့ရဲ့ရွယ်ချက်ကကျွန်တော်ရဲ့တငယ်ချင်းတွေကိုယ်တိုင်မသွားဖြစ်မရောက်ဖြစ်ပေမဲ့ကျွန်တော်ဗီဒီယိုလေးကိုကြည့်လိုက်တဲ့အချိန်မှာကိုယ်တိုင်သွားဖို့ရောက်ဖို့သွားတယ်လို့ခံစားရစေဖို့အတွက်ရည်ရွယ်ပါတယ်ဗျအဲ့ဒါကြောင့်မလို့ကျွန်တော်သွားလာလဲပတ်ခဲ့တာတွေကိုဗီဒီယိုလေးတွေအဖြစ်နဲ့သေချာမှတ်တမ်းတင်ပြီးတော့တင်ဆက်ပေးတာပဲဖြစ်ပါတယ်ဒီဗီဒီယိုလေးနဲ့ပတ်သက်ပြီးတော့
ပြောစရာတစ်စုံတရာရှိခဲ့လို့ရှိရင် comment မှာမန်းခဲ့ပြီးဖို့ဝေဖန်ခဲ့ပြီးဖို့တောင်းဆိုကြပါတယ်ဗျကျွန်တော်ရဲ့ channel လေးကိုသဘောကျတယ်ဆိုလို့ရှိရင် subscribe နှိပ်ခဲ့ပြီးပါဗျအသစ်တင်တိုင်းသိအောင်လဲ notify bell လေးကိုပါနှိပ်ခဲ့ပြီးဖို့အတွက်တောင်းဆိုကြပါတယ်ဟုတ်ကဲ့ကျွန်တော်တို့စားလာအောင်ပဲဗောနနီးလေသာစားကြမယ်ကျွန်တော်တို့ညီးလေသာစားပြီးလို့ရှင်အဖိုးဖွားတွေကိုအလူငွေလေးတွေလိုက်လူကြမယ်ဗောနအဲ့ဒါလေးလည်းစောင့်ကြည့်ပေးပါအောင်နောက်ပြီးတော့ဒီဘိုးဘွားရိတ်တာဝိုင်းထဲမှာဘာတွေရှိတယ်ဆိုတာကိုလည်းတစ်ချက်လိုက်လေ့လာကြည့်အောင်ဗျဒီမှာမင်္ဂလာပွဲတွေပါဗျလက်ခံနေနေတယ်နော်ဟိုမှာဟိုဝါတွေပါရှိသပွဲတွေအများကြီးပဲဒီနာဘိုးဘွားရိတ်ကြီးချွတ်လာတယ်ဟုတ်ကဲ့ဒီကဘိုးရေးချလာ။နောက်ပါမှာပါရှာ။နောက်တော့ဒီစီးရေး။အော်။ဆေးရကျော်ရမယ်။အဲအခုဆက်ပြီးတော့ကျွန်တော်တို့အဖိုးအဖွားတွေကိုအလူတော်ငွေလေးတွေလိုက်လူပါမယ်။လူရခွန်ရအနီ။ဒီတော့ငွေပြည့်တယ်။我今天没到没到你看看。ဒီနေ့ကျွန်တော်ဗီဒီယိုလေးကတော့ဒီလောက်ပါပဲဗျဗီဒီယိုလေးကတော့အရန်တူပါတယ်ကျွန်တော်တို့ကုသိုလ်ပြုခဲ့တဲ့မှတ်တမ်းလေးကိုကျွန်တော်ဗီဒီယိုကြည့်ရှုနေတဲ့တငယ်ချင်းတွေမိတ်ဆွေတွေကိုပါမူရီတာပွားသရတရားတွေဖြစ်လာစေဖို့အတွက်ရည်ရွယ်ပြီးတော့တင်ဆက်ပေးလိုက်ပါတယ်ဗျအခုနောက်ပိုင်းမှာမြင်တွေ့နေရတဲ့ဖျားစီတွေကိုတော့ကျွန်တော်ဟိုတစ်ခေါက်ကဘလော်လေးတစ်ပုဒ်အနေနဲ့ရိုက်တင်ထားပြီးဖြစ်တဲ့အတွက်အဲ့ဒီဗီဒီယိုလေးမှာတွားရောက်ကြည့်ရှုပေးပါဗျအားလုံးကျေးဇူးတင်ပါတယ်နောက်ဗီဒီယိုကြမှာကျွန်တော်တို့ပြန်တွေ့ကြမှာဗျTell me about the people that you know who are trying to feel alive. Life can get hard, so honey, if you need to cry, just come share my